Venga, va. Tenoro cupio me tonyaro. Have. Pero. Pero mal un sa di tamaga. Have and have got. Have and have got. No? Pero. Si de. Pain sai ne. Eri de bene suen. Have. Tamamoho. Have got. Tonya. Si de. Pain sai ne sure de bene. Have. ဒါမှမဟုတ် have got to သုံးရက်ဒါကတော့လူတိုင်းသိတဲ့ကိစ္စလွယ်တာပေါ့နော် Okay I have something or I've got something means it is mine ငါပိုင်တဲ့အရာငါမှာရှိတဲ့အရာဒီလိုမျိုးအဓိပ္ပာယ်ရပါအဲ့တော့ဒီ have your have got to သုံးတယ်ဆိုလို့ရှုပ်သွားမယ်ထင်တယ်တကယ်တော့ have your have got to အဓိပ္ပာယ်အတူတူပါပဲHave got ra ပို့ပြီးတော့အရက်သုံးပေါ့နော် informal ဆံပါတယ် have ကတော့ပုံမှန်ပေါ့နော်ဖြစ်ပါဟုတ်ပြီဥပမာလေးနဲ့တွေ့ကြည့်အောင် I have a new car or I've got a new car ကျွန်တော်မှာကားအသစ်တစ်စီးရှိတယ်ဒီလိုပြောရဲဆိုတဲ့အတွက်ကြောင့်မလို့ I have a new car ဒါမှမဟုတ် I've got a new car ဘာသုံးသုံးအတူတူပါပဲဒီကားကနော်ဟို the new car is mine ဆိုတဲ့အဓိပ္ပာယ်ပါကိုပိုင်ဆိုင်တဲ့အရာပေါ့ Okay the next one Sue has long hair or Sue has got long hair Sue မှာစပင်စရှိရှိရှိတယ်ပေါ့ Okay Sue has long hair or Sue has got long hair အတူတူပါပဲကြိုက်တာသုံးလို့ရရနော် Okay the next one Do they have any children or have they got any childrenသူတို့မှာတာသမီရှိသလားဒါကြတော့မေးခွန်းဖြစ်သွားပြီမေးခွန်းဆိုတော့ have ကိုပဲသုံးမယ်ဆိုရင်အရှိရာအကူကရိယာ do သုံးတယ် do they have do they have any children have got သုံးမယ်ဆိုတော့ have ကို subject ရဲ့အရှိကိုတင်ပြရုံပဲ have they got any children ဒီလိုလေးပေါ့do they have any children or have they got any children ဒီလိုလေးသုံးပါโอเคเมโกดีเมโกปี้ว่าได้คําอ่ะอญินต้องได้คําမျိုးจ้ะတော့ဒီ have ကိုအញင်းသုံးမယ်ဆိုရင်အရှိက do does ပြီးတော့မှအနောက်က not ထည့်မယ်မှာ tom က singular subject တခုကင်း subject ဖြစ်တဲ့တခြားမလို့နောက်က doesn't သုံးထားတာလीဟော tom doesn't have a job or has not သုံးမယ်ဆိုတော့ဒီ has got သုံးမယ်ဆိုတော့နောက်က not ထည့်ပြီးရုံပဲအဲ့တော့ has notဒီ the short form is hasn't အတူကတော့ hasn't ဒါကြောင့်မလို့ Tom hasn't got a job ဒီလိုသုံးလို့လည်းရ Tom doesn't have a job or Tom hasn't got a job Tom အလုပ်မရှိဘူး Okay how much time do you have or how much time have you got how much time do you have မေးခွန်းဆိုတော့နော် do ကိုအကူကရိယာခေါ်တယ် subject ပြီးတော့မှ have ပေါ့ဒီက have got သုံးရမယ်ဆိုရင်တော့ subject ရဲ့အရှိမှာ have ထည့်လိုက်တယ် how much time have you got ခင်ဗျားမှာအချိန်ဘယ်လောက်ရှိတယ်လဲအဲ့တော့ have your have got ရာအတိပဲအတူတူပဲသုံးဆွဲတဲ့ပုံစံလေးပဲကြွားတာပေါ့ you တနေဆိုရင်တော့ have got သုံးလို့ရတယ်မိခွန်းတွေကိုသုံးတဲ့အခါမျိုးကျတော့ have တစ်လုံးနဲ့သုံးမယ်ဆိုရင်အကူကရိယာ do does did စာရာတွေခေါ်မယ် have got သုံးမယ်ဆိုတော့သူ့ကို subject ရဲ့အရှိကိုပို့လိုက်ရုံပဲအရင်ဝကြတွေမှာလည်းဒီတိုင်းပဲ have ကိုသုံးမယ်ဆိုရင်တော့အရှိကနေ do does နဲ့နောက်က not ထည့်ပေးမယ်တကယ်လို့များ have got သုံးမယ်ဆိုရင် not လေးထည့်ပေးယူမယ်ဒီလိုမျိုးသုံးဆွဲပုံပဲကွာတယ်အဓိပ္ပာယ်ကတော့အတူတူပဲပေါ့အဲ့တော့ဒီအခုပုံစံကတော့ရှင်းတယ်နော်အဓိပ္ပာယ်ကလည်းရှင်းတယ်သုံးဆွဲတဲ့ပုံစံကလည်းရှင်းတယ်ဒါပေမဲ့မှတ်ထားချက်ထားမှာကောင်းကောင်းသုံးဆွဲနိုင်မယ့်ပုံစံလေးတွေရှိတယ်ကဲမှတ်ထားလိုက်ပါအောင် I have a headacheအမော I've got a headache ပေါ့ကဲလောလောဆယ်ပြောရတာလို့တော့ I've got ခဏဖြုတ်ထားလိုက်မယ် I have နဲ့တော့လိုက်မယ်နော် I have a headache I have a toothache I have a pain for example a pain in my leg ဒါမျိုးပေါ့ I have a cold I have a cough I have a sore throat I have a temperature I have flu စသဖြင့်သုံးနိုင်တာပေါ့အဲ့တော့ခေါင်းကိုက်တယ်ဆိုရင်ဒီတိုင်းဘယ်လိုပြောရမလဲမသိဘူးအတော်စဉ်းစားနေရမယ်လလကူပါပဲ I have a headache ခေါင်းကိုက်တယ်ပေါ့တွားကိုက်တယ်ဆိုရင် I have a toothache တွားကိုက်တယ်ပေါ့ဟောနောက်တစ်ခုက I have a pain နားတယ်ဆိုရင်ဘယ်နာနာမှမသိဘူးအနောက်ကဥစ္စာလေးထက် I have a pain in my leg ခြေထောက်နားတယ် I have a pain in my back ခါနားတယ်ဒီလိုမျိုးလေးပြောလို့ရတာပေါ့နောက်တစ်ခုက I have a cold ဒါကြတော့အေးအေးမိတာ I have a cough ထောင်းဆိုတာ
have a sore throat 내장나라 I have a temperature 다 피하라 I have flu 떡구이미라 เนาะ ဒါ မျိုး သုံးလို့ရတယ် အဲ့တော့ ဥပမာလေးနဲ့ ကြည့်ကြည့်အောင် ဟို ဒီမှာ I have ဆိုလို့ I've got သုံးလို့ မရဘူး လို့ မထင်တာ เนาะ I've got သုံးတဲ့ အတူတူပါပဲ ဒါကြောင့်မလို့ ဥပမာလေးနဲ့ ကြည့်မယ်ဆိုရင် I have a headache or I've got a headache ကျွန်တော် ခေါင်းကိုက်နေရေ I have a headache or I've got a headache ဒီလိုလေး သုံးနိုင်တာပေါ့ နောက်တစ်ခု Do you have a cold or have you got a cold မင်းအေးအေးမိနေရလား ဒီလိုမျိုးလေး ပြောလို့ရတယ် Do you have a cold or have you got a cold ဒီလိုမျိုးလေး သုံးလို့ရပါ ခုနကတော့ has နဲ့ have ကို သုံးထားတယ် ဒါဒီကတော့ present နဲ့ ဆိုင်တာပေါ့ The past the past is I had without got got မပါရအောင်နော် I didn't have, did you have, etc. ဒီလိုမျိုးလေးသုံးရအောင်အဲ့တော့အတိတ်ကာလပုံစံကျတော့ I had got မထည့်အောင်နော် I didn't have, did you have စသဖြင့်ဖြစ်ပါတယ်ဥပမာလေးကြည့်ကြည့်အောင် When I first met Sue, she had short hair When I first met Sue, she had short hair ကျွန်တော် Sue ကိုပထမဆုံးစတွေ့တော့ तू ကစပင်တိုလေးနဲ့ ဒီလိုလေးပြောရ He didn't have any money because he didn't have a job. He didn't have any money. Tuma pasan belau ma mishu, pasan dabya mishu. Because he didn't have a job. Balu le soro, alo mishu li, tuma alo mishu li. Dilo myo li pyo ra bo. Did you have enough time to do anything you wanted? Did you have enough time to do anything you wanted? Kamea lo chana o lo hu atwa che alo un lao, shi de la. Dilo myo, past true ပြောတဲ့အခါမျိုးမှာတော့ I had, I didn't have, did you have စသဖြင့်သုံးရပါတယ်အဲ့တော့ have ကိုနောက်ထပ်သုံးဆပုံတွေကိုလည်းကြည့်အောင် have breakfast, have a shower, etc. အဲ့တော့ဒီအသုံးအနှုန်းတွေမှာ have က eat, drink, take စတာတွေနဲ့အဓိပ္ပာယ်တူတယ်ဒါကိုသွားပြီးတော့ have got နဲ့သုံးလို့မရ တော့ပါတော့ I have got breakfast လို့လို့မရ I have got a shower လို့လို့မရပါဘူး ဘာပဲလဲ have breakfast have a shower စသဖြင့်မသုံးရ ဟုတ်ပြီနော် ပို့ပြီးတော့အသေးစိတ်ကြအောင်ကြည့်ကြည့်အောင် have breakfast have lunch have dinner မနက်စာနေ့လယ်စာညစာတွေစတာကိုဒီလိုသုံးတယ် have a meal have a sandwich have a pizza etc စားစားရီအသားညက်ပမုံနေပီဇာတွေစသဖြင့်စားတာမျိုးကို have a meal have a sandwich have a pizza စသဖြင့်သုံးရတယ် have a cup of coffee have a glass of milk etc coffee တစ်ခွက်နှုတ်တစ်ခွက်စသဖြင့်တောက်တာမျိုးကိုလည်း have နဲ့သုံးနိုင်တယ် have something to eat have something to drink တခုခုစားတာတခုခုတောက်တာဒါမျိုးကိုလည်းပဲသုံးနိုင်တယ် အဲ့တော့ဒီနေရာမှာ have က eat drink take စတဲ့အသေးပေတွေရှိမှရှင်းရှင်းလင်းလင်းသိနိုင်မှာပေါ့နော်အဲ့တော့ဒါလေးတွေကိုကြက်ထားတဲ့မှာလေအတူတူပြန်ပြောအောင် have breakfast have lunch have dinner okay နောက်တစ်ခုအတူပြောမယ် have a meal have a sandwich have a pizza etc have a cup of coffee have a glass of milk etc have something to eat have something to drink ဒါမျိုးပေါ့ဥပမာဝါကျရကိုကြည့်အောင် Where's Lisa? She's having lunch. Where's Lisa? Lisa Bamaleso, she's having lunch. Tu nile da sani ye. I don't usually have breakfast. I don't usually have breakfast. Chono ka manasa sali mishi u. Eya nure chi ma nile da tan yaut daw lo le phin phin ma bo. I had 3 cups of coffee this morning. I had 3 cups of coffee this morning. Di mane chono coffee 3 kwe taw la ke de. drink မသုံးမနဲ့ hatch သုံးလို့ရပါတယ် have a biscuit oh thank you have a biscuit biscuit စားပါအောင်ဆို oh thank you oh ကျေးဇူးပါပဲ ဒီလိုလေးသုံးတာပေါ့ ဟုတ်ပြီနော် အဲ့တော့ have ကိုဒီအသုံးအနှုန်းတွေမှာလည်းသုံးပါတယ် have got မသုံးရအောင်နော် have a bath have a shower ဒါမျိုးရေချိုးတာကြီးပဲ have a bath ဒါဒါရေချိုးကန်နဲ့တည်ရနော်ရေချိုးကန်နဲ့ကိုယ်ကိုယ်တိုင်လည်းချိုးရင်ချိုးလိမ့်မယ်အဲ့လိုမျိုးရေချိုးကန်နဲ့ဒီ
ချူတဲ့ဥစ္စာမျိုးက have a bath လို့ပြောတယ်။အပေါ်ရေပန်းလေးနဲ့ချူတာမျိုးတော့ have a shower လို့ပြောတယ်။ဒီမြန်မာလိုဖလားနဲ့ခက်ချူတာတော့အင်္ဂလိပ်စကားမှမရှိဘူး။အဲ့တော့ have a bath ဖြစ်ဖြစ် have a shower ဖြစ်ဖြစ်အဆင်ပြေလို့သုံးဖို့။နောက်တစ်ခု have a rest, have a holiday, have a party. ဒါမျိုးကျတော့ have a rest အနားယူတယ် have a holiday အားလေရတာ have a party ပါတီပွဲကျင်းပါတာဒါမျိုးပေါ့မြန်မာလိုကတော့အဆင်ပြေအောင်ပြောမယ်အင်္ဂလိပ်လိုကတော့ have ပဲသုံးတယ်နောက်တစ်ခု have a nice time, have a good trip, have fun, etc. have a nice time ပျော်ရွှင်ပွဲအချိန်ကြုံရတာပေါ့နော် enjoying a good time နဲ့ဒီတိပ်ပဲတူတယ် have a good trip ဒါတော့ကောင်းသောခီးဖြစ်တာ have fun ပျော်ရွှင်တာဒါမျိုးကို have နဲ့သုံးနိုင်တယ်နောက်တစ်ခု have a walk, have a swim, have a game for example a game of tennis etc. Have a walk လမ်းလျှောက်ထွက်တယ် have a swim ရေကူးသွားတယ် have a game ကစားနည်းတစ်ခုကစားတယ် for example have a game of tennis or tennis ကစားတယ်ဒါမျိုးကိုလည်း have နဲ့သုံးနိုင်ပါတယ်နောက်တစ်ခုက have a dream, have an accident အိမ်မက်မက်တာမတော်တဆဖြစ်တာဒါမျိုးကိုလည်း have နဲ့သုံးနိုင်ပါတယ် have a baby ဆိုတာကလေးမွေးတာပါ have a look at something ဆိုတာတစ်ခုခုကိုကြည့်တာ have a look at something အဲ့တော့ဒီမှာပြောတဲ့မြန်မာလိုအသုံးနှုန်းလေးတွေကကျွန်တော်တို့ပြောနေကြကိစ္စတွေယူရဒါကိုအင်္ဂလိပ်လိုစဉ်းစားတဲ့အခါမှာတော်လေးကိုခက်ခက်ခဲစဉ်းစားမိနေလိမ့်မယ်ဒါပေမဲ့သူ့ရဲ့အသုံးနှုန်းကအင်မတန်လွဲတာကိုကျွန်တော်တို့တွေ့ရလိမ့်မယ်ကြက်ထတာကောင်းတာပေါ့ပြန်ပြောကြရအောင် have a bath, have a shower, have a rest, have a holiday, have a party, have a nice time, have a good trip, have fun, etc. have a walk, have a swim, have a game of tennis, etc. have a dream, have an accident, have a baby, have a look at something. ဒီလိုမျိုးလေးတွေသုံးပါတယ်။အဲ့တော့အခုလိုမျိုးသုံးတဲ့ဥစားမျိုးတွေမှာ have got နဲ့သုံးလို့မရအောင်နော်။ဥပမာလေးကြည့်ပါအောင်။ I had to shower this morning. I had to shower this morning. ကျွန်တော်ဒီမနေ့ရေချိုးခဲ့တယ်။ We are having a party next week. You must come.We are having a party next week. You must come. တို့လာမယ့်အပတ်မှာပါတီပွဲလုပ်မလို့မင်းလာရမယ်နော်ဒီလိုမျိုးလေးပြောတာပါ Enjoy your holiday. Have a nice time. Enjoy your holiday. Have a nice time. အားလည်းရကိုပြောလိုက်ပါဦးပျော်ရွှင်ပွဲအချိန်ကြုံပါစီဒီလိုမျိုးလေးတွန်းရပါတယ်ထက်ကြည့်အောင် Did you have a good time in Tokyo? Did you have a good time in Tokyo? ခင်ဗျာဒီ Tokyo မှာပျော်စရာအချိန်ကြုံခဲ့ရလားSandra has just had a baby. Sandra just had has just had a baby. Sorry. ဒီမှာ Sandra ဖြစ်ဒီမှာ Sara ဖြစ်တယ်။တကယ်တော့ Sandra ဖြစ်ရမှာနော်။ Sandra ခုပဲကလေးမွေးတယ်။ Can I have a look at your magazine? Can I have a look at your magazine? ကျွန်တော်ခင်ဗျားရဲ့ magazine ကိုကြည့်လို့ရမလား။ဒါခုနကပြောခဲ့တယ်။ဒီအတုံးနှုံးလေးတွေကိုဥပမာဝါကျလေးနဲ့ပြောထားတာပါ။โอเคအဲ့ကျွန်တော်တခုခုကိုမှတ်သားတဲ့အခါမှာတူရတူရကိုကြည့်ကြပဲဖြစ်ဖြစ်မတူတာတွေကိုနှိုင်းရှင်းကြည့်တာပဲဖြစ်လို့ရင်ပို့ပြီးတော့မှတ်မိရယ်เนาะအဲ့တော့နှိုင်းရှင်းကြည့်အောင် have or have got Okay have တုံးတဲ့ဥစားမျိုးအဲ့တော့ have or have got နှစ်ခုစလုံးသုံးလို့ရတဲ့ဥစားမျိုး I have a new shower It's very good ကျွန်တော်မှာရေပန်းအစ်စ်ရှိတယ်အဲ့ဒါတိတ်ကောင်းတယ်ဘယ်လိုမပြောချင်ဘူးဆိုလဲI've got a new shower. It's very good. ဒါလိုမျိုးလေးပြောတယ်။ဒါတော့ကိုယ့်ရဲ့ပိုင်ဆိုင်မှုကိုပြောတယ် It's mine ဆိုတဲ့သဘောမျိုးပြောတာဖြစ်တဲ့ကြောင့်မလို့ have your have got နှစ်ခုစလုံးသုံးလို့ရ။နောက်တစ်ခုကျတော့ have ပဲသုံးလို့ရတာ have got သုံးလို့မရတဲ့ပုံစံကိုကြည့် I have a shower every morning. Have a shower, have a bath. ဒါမျိုးကျတော့ရေချိုးတယ်ဆိုတဲ့အဓိပ္ပာယ်အတွဲလိုက်ကလေးသုံးရတယ်သူက have got သုံးလို့မရ။ဒီပုံပုံလေးကြည့်ကြည့်ပါ I'm having a shower ဒီသဘောမျိုးလေးဒါမျိုးကျတော့ got ထည့်လို့မရဘူး I have a shower every morning ကျွန်တော်မနေ့တိုင်းရေပန်းနဲ့ချူတယ်ဒါမျိုးနောက်ထပ်ဥပမာတစ်ခု Where's Paul? He's having a shower Where's Paul? Paul ပမာလဲဆိုတော့ He's having a shower သူရေချိုးနေတယ်ဆိုတာက He's washing now မှာသူကသူစေချောနေတာသူကသူရေချိုးနေတယ်ဆိုတဲ့သဘောပါဒီတော့ have နဲ့ have got နဲ့သုံးဆပုံနဲ့ရှင်းမထင်းနဲ့နော်အခုဆိုရင် have ကို30ပုံတွေကိုအသေးစိတ်နားလည်ပြီးလို့ထင်ပါတယ်အင်္ဂလိပ်စာအသုံးချပြီးတော့ဘဝတိုးတက်နိုင်ပါစေ